ကျွန်တော်ဘလော့ဆွဲနဲ့ကူရောပြထိထားတယ်။ NVA T-shirt မိုက်ဆွေးကို wear you up ပြလိုက်ပါခင်ဗျာ။ Microsoft ကဘာရှိဒါပေမဲ့အတုံးတုံးမောက်မရှိတော့ပါခင်ဗျာ။ဒါတွေကဘလူးလိုပြီးဖြစ်လာရလဲဆိုရင်တော့တော့တနေ့မှာတော့ Microsoft ရဲ့ဖျားသခင်ကိုစော်ပြီးစော်ကားပြီးသွားလို့ပါခင်ဗျာဟာငါလည်းတနေ့တည်းရွာထဲမှာပဲနေရပြင်းလိုက်ရကွာအပြင်းတွေပါထွက်ပြီးတော့ငါ့သူငါအိမ်တစ်ခုဆောက်ရှင်နေကွာအဲ့ဒါကြောင့်ငါအိမ်ဆောက်ဖို့အတွက်ပစ္စည်းလိုရနော်ဟုတ်တယ်ငါရေစုံတက်သားလိုရဲကွာအဲ့ဒါကြောင့်ကျွန်တော်ဘုရားသခင်ပဲတောင်းလိုက်တာကောင်းမယ်တက်သားတွေကိုဘုရားသခင်ကျေးဇူးပြုပြီးတော့ကျွန်တော်တက်သားတစ်စတက်ပေးတော်မူပါ A few moments later ဟာသူစားနေပါလားဒီနေ့ချက်မပေးဘူးတဲ့ဟာဘလို့လို့ရမလားဗျာသွားပြီတတားအိမ်ဆောက်မှုအတွက်တတားလိုဝါဆိုမှမပေးဘူးကွာဒါမဟုတ်တော့ကွာဒါတိပြီဒါတကယ်ဖျားမရှိလို့ဖြစ်တာဟုတ်တယ် तू မရှိဘူးကွာရွာထဲမှာလိုက်ဖွားပဲဟာသူအတန်ချလိုက်တာဘာဖြစ်သွားလဲဟာဟာဗျာကျုံ့ရဲ့ဘေးပဝင်းကြီးတို့လည်းတစ်ချက်ကြီးလိုက်အောင်ဗျာဟာဘလို့ဖြစ်သွားလဲဒါ What Minecraft ရမ်းအတုံးတွေဘဲဖြောက်သွားလဲအတုံးတွေတချို့ဘလော့ရယ်ပဲနော်တကယ်ကဘာကြီးကိုရှို့ကဘာကြီးကအတုံးတွေမရှိတော့ဘဲနဲ့ဒါဘာကြီးလဲဟာ what the hell ဆရာဘာလဲဒီနေ့မှာကျွန်တော်တွေအတုံးမရှိတဲ့ micro ကဘာထဲမှာတက်ရှင်ဖို့ကြိုးစားတော့မှာဖြစ်ပါတယ်ခင်ဗျာအဲ့ဒါကြောင့်မလို့ဒီဗီဒီယိုကို like and share subscribe နေတော့ပါဘာလို့ဆို 90% က subscribe မလို့ထားတော့ 10% ကတော့ subscribe လို့ထားရတဲ့အဲ့ဒါကြောင့်ဘလို့လဲ subscribe လုပ်ပေးကြပါဟုတ်တယ်ခင်ဗျာဒီနေ့ကျွန်တော်ရဲ့ goal ကလည်း ender dragon ကိုတက်ဖို့ပါပဲပြောင်းရေးဒါဘာကြီးလဲကွာဂျူစရာကြီးပြောင်းဒါဘာလဲတူလဲရောခဏတော့ဒါဖြတ်ကြည့်လိုက်ဟာရောဒါဘာကြီးနဲ့တူလဲရောဟာဟာဟာငါဒါကြီးဖြတ်ကြည့်လိုက် Wait what the hell Wait ဘာလို့ဖြတ်မြဲလဲဟာ Wait what Oh yeah toy ပြောင်းဒါဘာချောင်းနဲ့တူလဲရောကြီးဟာဗျာ micro ရေတလွဲပါဗျာအေးမင်းတို့အစင်ရောပြေးရလားပြောင်းဒါကြီးရလေကွာအစင်မပြေးဘူးကွာကွာတက်ဟီးကျော်စောသိရင်မင်းတို့ကျော်ကဘလို့ဖြစ်သွားလဲမင်းတို့ကျော်ချိန်စားပြီးသွားလားဟာငါကြောင့်ပဲဖြစ်မယ်ဟုတ်ပြီငါဖျားသခင်ကိုပြန်တောင်းပန်တဲ့အနေနဲ့ Android Dragon ကိုတတ်မှတ်ဖြစ်မှာ Android Dragon မတည်မရှင်းကျွန်တော်ရဲ့ဖျားတော့ပြောနိုင်ရမထင်ဘူးယာသိလားမလား Minecraft ရဲ့ God ကြီး Mr. Notch ပေါ့နော် तू ပြောနိုင်ရမထင်ပါဘူးယာဒီမှာအိမ်တစ်ခုရှိရဒီမှာကျွန်တော်ပစ္စည်းတွေဝင်ပြီးတော့ခိုးမယ်ဒါဘာမှရှိဘူးကိုးစရာကျန်းထိုင်နေကျွန်တော်ဝင်ကြည့်ရပေါ့နော်ဒီရွာကတော့ရှိရဒါကတော့ဥဇော်ကြီးတို့အိမ်ကရွာဆိုတာနည်းနည်းလေးချမ်းသာမယ်ထင်တယ်နော်အဲ့ဒါကြောင့်ကျိုးဒီထက်မှာခိုးစရာပစ္စည်းတော့ရှိတော့ပါလေ။ဟေးမင်းတို့ရွာမမွဲဘူးလေကွာ။ငါသိရတယ်နော်မင်းတို့ရွာမမွဲချောင်းငါသိရတယ်နော်။မင်းတို့ပြောတော့ရွှေဟိုဟိုပါလေပိတ်တာလိုက်ပိုင်ဆိုင်ထားတာဆိုမရှိပါလားငါရှာကြည့်မှ။ပြောပြီဆိုတော့ကငါဒီရွာကိုမိခိုးတော့မဖြစ်ဘူးကွာ။အော်ဒီမှာခိုးစရာဒီမှာဖွေးတွေရှိတယ်။ဟုတ်ပြီဖွေးတွေတော့ကျိုးခိုးသွားလိုက်မယ်။ Okay ဟုတ်ပြီဆိုတော့ကျိုးဒီကနေလက်မယ်ပေါ့နော်။ဒီနေရာကိုကျွန်တော်မိခုံးလို့မဖြစ်ဘူးဝေးဝေးသွားမယ်ဝေးဝေးသွားပြီကျွန်တော်တွေ Ender Dragon တက်ဖို့ပြပစ္စည်းတွေရှာမယ်ပေါ့နော်ပြီးတော့ဒီကဘယ်ဘလော့ကဘယ်ဘလော့ဘယ်ဘလော့ကဘယ်ဘလော့ဆိုရင်မတဲခွဲဘူးပေါ့နော်ဒီကအခုလိုလိုက်မိုက်ခရိုဖုန်းစင်းရအကျုံအစင်မပြေတဲ့ကပိုင်းမှာနေထိုင်နေရပြအဲ့ဒါကြောင့်ဒီ video ကို like လုပ်တော့ပါပစ္စည်းတွေကပိုင်းအတွက်ပြန်လိုက်ကောင်းအောင်လို့တစ်ပင်ပြန်ဆိုင်ပါအဲကူသူပဲတစ်ပင်ဖြတ်ပြီးတော့သူပဲပြန်ဆိုင်တယ်ဟာရေထဲတစ်ချက်ဝင်ကြည့်လိုက်ပြောင်းရေးဒီ train တွေဟာမိုက်တွေဟာအတိုင်းကြောက်စရာကောင်းနေ Oh my god ဘယ်ဟာမိုင်းပြီးတော့ဘယ်ဟာမိုက်ခရော့ရပြီးတော့ဘယ်ဟာမိုက်ခရော့ရမလဲဒုက္ခပဲ Oh မြင့်ရှိရမြင့်စီးအောင်အားငါ့ငါ့ကိုရီချက်သွားပြီမင်းတို့ကွာသူမကြရတယ်ပဲဟိုတဲခါတာရရုံလေ slide ချော်လို့ရတယ်ဟာ Oh ချော်ရသွားပြီဟာတကယ်ပြင်အတိုင်းကြရနေရပဲဗျာဒါကတကယ်မဟုတ်သေးဘူးဗျာဒီအေးကိုမဟုတ်တာဗျာတကယ်ကြီးကိုမဟုတ်တာအဲ့ဒါကျချိုတတတူပြီဆိုဒီမှာ current table တွေပါလေလောက်အောင်ပေါ့နော်အရင်ဆုံးသူဒီ village ကငါဝေးဝေးထွက်မယ်ဆိုမှအခုဒီအဝေးကိုမရနိုင်တဲ့ကွာရက်ကြီးကဒီကျွန်းကဒီ village ပဲအဓိကဥတီနေရမလို့ကျွန်းဒီကနေထွက်ဖို့ဆိုတာဒီကျွန်းကြီးကိုထွက်မှဖြစ်မှာဗျာအဲ့ဒါကြောင့်အရန်ခတ်နေ Okay ကျွန်းပင်လက်ထဲကွာငါရေမကူးတတ်တဲ့သူပင်လက်ထဲစုံစမ်းမယ် One Piece ရတနာရှိလောက်ကွာဟာမရှိဘူးထင်ရတော့ဖြစ်လောက်ကွာ Ender Dragon အစအတိ One Piece ရတနာကိုပဲပူဇော်လိုက်တော့မယ်အဲ့ဒါတော့တပ်ဖို့ကတော့တော်တော်လေးခက်သေးတယ်ကွာအဲ့ဒါနဲ့ရင်းမပူစော်နိုင်သေးဘူးပန်းလို့ပြအိုတားတယ်ဟာမာစတာဦးဝေးလေးဟာမာစတာဦးဝေးကျော်ပြည်ရတင်ပေးပါဦးဗျာသူမကမင်းကိုထားခဲ့ရေမင်းသူ့မင်းတော့လိုက်အိုကျေးဇူးပဲမာစတာဦးဝေးကျော်ပြည်ရရသွားပြီ Okay ဟုတ်ပြီဟုတ်ပြီကျော်ဒီကနေ့ပြည်ရရသွားပြီကွာဆိုဒီပြည်ရရေးသုံးစားပြီကျော်ရေ Enter Dragon ကိုအမြန်ဆုံးရောက်ရနေကျွန်တော်မှာရှိရဗျအဲ့ဒီနေလာနည်းနည်းထူးဆန်းရဆိုရင်မဲ့ကျော်တကယ်ပြောတာမတတ်ဘူးအဲ့ဒါတော့အဝတက်စင်အပြင်းနဲ့တန်းတန်းတန်းကျိုးဒီမှာအန်တိုင်းပြီရောက်ပြီခမရအန်တိုင်းပြီရောက်ပြီတို့တော့ပြားပိုင်းလေးရောက်ရေးယူစရာကြီးရောက်ရေးဒါချိစက်လုံထားလားတကယ်ပါပဲဘုဘကန်သွားဖို့အတွက်ကျုံးရီအာသွားရအဝကျုပ်ဒီလိုခုံချတော့မထင်ပါဘူးခေးပေးလက်ဟိုခုံချရရ
အာဒါပြန်ဥမှာကွာဒါစားစီရနော်စားစီရနော်ဒီတရားပြရအပေါ်တက်မယ်ဘောနော်ဒီလိုဘယ်ဟောင်းမိုင်းဘယ်ဟောင်းခရပ်ပြီးဘယ်ဟောင်းမိုင်းခရော့ရမလဲကွာတကယ်ပါ Okay ရိုက်ရိုက်ဒီတခုမိုင်းမယ်တခုခရပ်မယ်တခုမိုင်းခရော့လိုက်မယ်အစေးပဲဒုက္ခပဲဟေးငါမဆန်းဟာတက်နေရဗျာ Okay ရိုက်ရိုက်မတက်တော့အော်ဘယ်အန်ဒရောငါမစီလာပြီအမစီလာပြီကွာအော်ကောင်ပြစ်တယ်ဘောလေကမ်းမေကိုတက်ဖို့လားမဟုတ်ဟေးဟေးအဲ့ဒါတော့အဲ့ဒါတော့ကမ်းမေကငြိမ်းချမ်းယူဖို့သားလားအော်မင်းလိုလူသားဗျာဘာလို့အဲ့ဒါတော့နဲ့ဘာပြောစီဗျာရှင်းအောင်မလို့လဲဟာအကိုအရင်ကောင်းတဲ့ trade တခုကျွန်တော်ပြောပြမယ်အကိုဒီ end time မှာပန်းသီးမရှိမလားအေးမရှိဘူးဆိုတော့ကျွန်တော်တိလို့ဗျာပန်းသီးယူလာရဲကွာဒီမှာပန်းသီးလေးလုံးဒီပန်းသီးလေးလုံးနဲ့ဘာနဲ့ပြောင်းလဲဆိုတော့ကျွန်တော် NCT ကိုပို့ပေးရာโอเคနော်ယော့ပို့လိုက်မယ်ဟေးဟုတ်ပြီကမ်းမေပို့ပေးမယ်ဒီမှာဒီမှာငါပေါ်တက်လာโอเค okay, ตัดละแค่มั้ยอ่าได้มั้ยจบตูนเลยโอเคตัดพี่ครับโอเคดาชี้อ่ะดาတော့ end time พี่ปอนเนาะ NC ริโอจ้องไลฟ์ปุ๊ไลฟ์เลยอ่ะได้มั้ยซูราอ้อมมาปะซูเรอกาวเลยชื่ออ่ะปอนเนาะเดี๋ยวตัวอ่ะ3ทีมาเอตันนี่ลงเลยเชลการ์ชื่อเปียอ้อมมาจ้องเชลการ์เนี่ยจ้องไม่นายอูเอราจ้องอะยิงซงกันซ้าเสียลงเว้ยตุ้ยพี่มั้ยเอราพี่จ้องเอาซึ้งมั้ยเดี๋ยวจ้องอีไลท์ทอชาอ่ะปอนเนาะอีไลท์ตระชามั้ยจ้องเอนกออตัดเมเนาะだめนกออจองอคูล้อเสยรอตู้เยยงจีหมุจองตีซอกผู่เลยเปียจองอ่ะตู้มาตัดนี้ชิเอ้ยเอ้ยเอ้ยชิชิชิเฮ้ยอ๋อเม็งกอปิดเด้ออ๋อกอปิดเด้อฮะโนๆๆแดมแดมตั้วบีตั้วบีจูลีบอเหมี่ยวเลยอ่ะฮะลีบอเหมี่ยวซุนเพียวอ่ะลีบอเหมี่ยวอันดีเหมี่ยวได้กว่าไม่ตีปล่ะมิรุฮะตั้วบียายๆจองเตียเนี่ยเฮ้ยเบนเลยคึกอ๋อโอเคไม่มีตั้วอ๋อทาไล่တော့โนซีอาร์อีหลบเปียวคู่มาเมียเปียวกว่าไม่ช้ามั้ยกว่าว้าวโอ้ยไอ้กาวเทเลพอร์ตนายบอลิงอ่ะเบนโนดิกาวเทเลพอร์ตตัวละโอ้ตอเด้งาบ่มีจังหน้าไอ้อะคาวชื่อเตอะลูกกาวนี่โอ้ my god สอจุ๊กคละเอฟเฟคเปียวซ้อมมั้ยเนาะผิดละตอเด้กัวโอ้จ่อเปียวดิมาตุ่ยละอีไลทอร่าอีไลทอร่าตุ่ยโอเคจูอีไลทอร่าอยู่มั้ยอีไลทอร่า yes ดาอยู่ได้มั้ยเอ๊ะพี่อ่ะเนี่ยเราจุ๊กคละเดี๋ยวดูว่าไม่ชินเนาะอะเชิงๆอะเชิงๆโอเคบ่ไม่ชินเปียสอบิจูตัดไล่ออกมั้ยโอเคกัวสอรอบพี่จูเปลี่ยนได้เนาะเว้ย go โหปาวให้เปลี่ยนได้มั้ยဟိုပေါ့ရပြန်တိုင်းဂျိုးရီလူပြူရောက်တယ်ဗျဆိုတော့ကဲလူပြူပါပြန်ဆုံးကြပြီခဗျာโอเคဂျိုးရီလူပြူပြန်ရောက်လာပြီခဗျာအော်ဝေးအရှိတဟိုအရှိတဟေးအရှိရှော့အရှိရှော့အာမွေအောက်ကြောက်တော့ကျတည်နေဦးမယ်အာထိသွားရတယ်မိတ်ဒါမှမဟုတ်ဘူးโอเคဂျိုးရီမှာလူပြူပြန်ရောက်လာပြီခဗျာဟာတစ်ပင်နေရတော့ကွာကကိုချင်းလာပြီဘလူကြီးတစ်ပင်နေလဲကွာတကယ်မဟုတ်တော့ကဲဘလို့ပြောပြဂျိုးရီဒီနေ့မှာတော့ဒီမှာဂျိုးအီလိုက်ထရယူလာပြီဗျโอเคအီလိုက်ထရယူပြီနော်အမကျော်တီးတဲ့နေရာရှိရပြဒီတောထဲမှာတောထဲအဲ့နေရာအရန်ဟောဗျာအရန်အောင်ရှေးကြတဲ့နေရာဗျာအရန်အောင်အန်တီရလည်းများတဲ့နေရာဗျာအဲ့နေရာပြင်လိုက်ကျွန်လိုက်ပြမယ်โอเคသွားမယ်သွားမယ်ဒီထဲမှာပဲဗျာဒီဟုတ်ပြီကျွန်ပြောရနေရာရောက်တော့မယ်ဟိုမှာတွေ့လားဒီနေရာပဲဟုတ်ပြီဒီတနေရာရဒီမှာရှေးရှိရနေတွေ့လားဘို့ဒီနေတတော်ရေးရှိရဗျာဒီမှာကျွန်တို့အီလိုက်ထရောထည့်ရမယ်ဒါဆိုရင်တော့ကျွန်ကဘာကြီးရတာမယ်တိုင်းပြန်ဖြစ်သွားမယ်တဲ့အဲ့ဒါကျွန်တော်ရွာကကြော်ကြီးတယောက်စီမှာကြားထားတဲ့သတင်းပေါ့နော်ပါလာမှန်လားကျော်လည်းမသိဘူးအဲ့ဒါကြောင့်ကျော်ဆန်းကြည့်မယ်ကဲဆန်းရအောင်ကွာဟိုအော်မှားနေခဏရော့ဒီမှာထားပြော့โอเคခွေအာဒီကောင်ကတော့ကွာတုတ်ကဲပါအော်လွမ်းနေတယ်ဟိုဟိုဘီအာမဟုတ်သေးဘူးကွာမြင်ရလေကွာရှက်ခွဲတော့မှာပဲရော့ဘီဒီမှာထားမယ်ပြော့လက်ပဲโอเคပြော့ကျွန်ဝေးရနေစောင့်နေတယ်အဲ့မှာဘာဖြစ်မှန်းမသိဘူးကျော်ကြည့်အောင်ဘာဖြစ်မလဲစောင့်နေပဲA few moments later. Oh, later. ဘာလဲဖြစ်မလားကွာ။ကဲကျော်သွားကောက်ရှိရအောင်ဘာများဖြစ်မလဲ။ Wait. Hey, ဘလူးဖြစ်လာဘလူးဖြစ်လာ။ဟာကျော်သွားကောက်လဲဝေဒါကြီးထွက်လာ။ဟာဝေကြည့်ရကျိုးလေး။ဝေဒါ final boss နဲ့ချရုံးမထင်တဲ့။ဟာတကယ်ရောဘလူးလေးကဝေဒါတစ်ခါတန်းပေါ်အောင်နော်။ကျို intro ဆိုပြီးတော့မလာဘူးကွာ။တစ်ခါတည်းကိုပေါ်လာနော်။ What the? Wait, what the hell?What the hell? ကျို့ရေးစုပြေးအောင်မဲ။ကျွန်လိုက်လိုက်အောင်ကျို့ပြေးရမယ်ပြေးရမယ်။ What the hell? What the hell? ပြေးအောင်ကျို့နောက်ရှောင်းပြန်လာချရအောင်ကော။အာခုလောစပြေး။အာလမ်းဖဲလမ်းဖဲ။ Okay okay. ဒီကောင်ဝေးပါ။အာဝေးဦးနေရ။ဒီကကျို့ရွာထဲပြန်ပြီးတော့အခုရေသွားတောင်းလိုက်မယ်။ Okay okay. ခုကဆင်းမယ်ကျို့ရီ။ကျို့ရွာရဲ့ဒီမှာနေထူးနိုင်ရဲ့ဟိုပါလေဆေးရီကျို့သွားတောင်းလိုက်ဗျ။ကျို့ဒီဆေးရီကျို့တောက်ထားရတော့เน็ตဝေးတော့ကျွတစ်ချက်ရရနဲ့အကောင်တင်ပါဗျမယုံထင်ပါလေကျွ one flash man ဖြစ်သွားပြီဗျကြာမယ်ခဏဒါပေမဲ့အကောင်မပြီးဘူးဖြစ်နေရောင်ကြီးဘွားပြီရဟောစွတ်ပြတဲ့ရောင်ကြီးအသွားပါပြီရောဒီတော့ဘယ်လိုရရမလဲ
ဘူရာဆရာနေထူးတာရင်ကျွန်တော်ဘလို့လုပ်မလဲဗျာဝေသားကိုဆရာပေးတဲ့စေးရင်နဲ့တွားထိုးဖို့လုပ်တယ်ဒါပေမဲ့ဝေသားအရင်ကြမ်းလို့ရဗျာသူ့နားတော့ပိန်ပကတ်ဘူးကွာအေးဟုတ်လားရစဟုတ်ပြီဟုတ်ပြီဝေသားကမစ်စီခေါ်လာခဲ့မယ်ဒါမှမဟုတ်သူ့ကိုတစ်ချက်ထိုးဖို့အသင့်ပြင်ထားတော့โอเคโอเคပြင်ထားရဗျာရောက်ပြီတော့တိုင်းတူတော့ပေါ့ဝမ်ဘလာလာရှာဘလာလာဝေသားလာโอเคလိုက်အာလာရဟိုးမိုက်ဂေါဆရာကျေးဇူးပဲဆရာတော်ရတကယ်အလုပ်လုပ်ရဟာဆရာတင်ထူးတဲ့ကျေးဇူးဘယ်တော့မှမေ့ပါဗျာဟုတ်ဆိုဆရာဒီနေသာဆာကျော်ဘာလုပ်ရမလဲပြကပိုင်းမပြောင်းသေးတော့အေးအဲ့ဒီနေသာဆာကိုမင်းကငါမျိုးပြောလိုက်တဲ့နေရာလေးအေးအဲ့ဒီရွှေလုံးရှိတဲ့နေရာမှာဒီနေသာဆာချပါကွာမင်းအီလက်ထရောသွားချတယ်ကွာဘယ်ရဲ့ဗလာပဲဟောဟုတ်လားဟောသွားပါဗျာအဲ့ဆိုကျော်ပြထရဗလာမယ်အေးတမ်းပဲဆရာပြတော့ပြတော့ကျော်ခုသွားမယ်နေရာ10ကီလိုမီတာလေးကျော်ချေတော့သွားနေအဆင်ပြေပါမလားအေးမင်းကတိုးလိုက်ကွာအဲ့နေရာတိကျသွားစရာမမလိုလားမင်းအဲ့လိုမျိုးတနေရာစောက်ပြီးတော့ရွှေလုံးချလိုက်အောင်ပဲလေမင်းငရဲပါသွားပြီးရွှေလုံးတတုံးချလိုက်ရင်တော့ရနေရပဲဟောအဲ့လိုကိုဟုတ်ပြီရဆွန်ချို့ငရဲကိုသွားပြီးအဲ့မှာရွှေလုံးတတုံးချမယ်အဲ့ရွှေလုံးတတုံးပေါ်မှာတင်လိုက်ရင်ရပြီတဲ့ကဲငရဲသွားဖို့အတွက်ကျွန်တော်နေလိုက်ရှိရဗျအဲ့တော့ဒီမှာဒီရောက်တွေ့လားအရင်ကောလားဒီရောက်တစ်ချက်ရိုက်လာတယ်ကျွန်တော်ငရဲရောက်တော့ကသူငရဲရောက်သွားပို့လိုက်ကွာကဲဟုတ်ပြီကွာကျွန်တော်ထိုးလိုက်ရပဲငရဲရောက်အာယို့啊啊就我知道出面也拿到一块诶路表就我也要比呗好比我也要比说这么近啊我也要来 micro 不好多用意对比我也要来亲你这种收到一呗就个把那把不出给路表地上就学不到下面的好比学一种时候就真的要地也让了就黑跟人来下面我的妈学一种学一种好比好比这个嘟嘟嘟嘟嘟啊嘛嘟嘟嘟嘟就必须有不没到一块ဟုတ်ပြီဟုတ်ပြီဟုတ်ပြီဝတ်လေးစီကကျော်ဂုံးစင်းလာတော့မကွာရွှေတုံးဟေးဝတ်ရေးအာမူဒီကဇွန်ဘီဝတ်ဟာအတော်ပြီကျော်ရိုးရိုးဝတ်လို့ရဟာရိုးဝတ်မရှိတော့ဒီထဲမှာအာစကဲလီတန်ရှိရအေးမပြစ်တယ်အာပြစ်တယ်ကွာဒီကမှာအဲအဲ့ဆိုကမျိုးရရကွာငါလေနေထူးနိုင်စီကတိုင်းပရော့ဟိုပါလေပါဆနယ်လီတင်လာတာကွာဘာမှတ်ဒီကဟိုဘက်တခန်းသွားဟိုဘက်မှာတော့အဲ့ဒီဝတ်တွေရှိမှာပါအေးဝတ်တွေဟုတ်ပြီဝတ်ဒီကောင်းလေကောင်းလေကောင်းလေဝတ်တွေ့ရွှေသုံးခုနဲ့အားဟိုပါဂိုးဘလော့တစ်ခုနဲ့လဲလိုက်မယ်အမပါတော့အာယုံသုံးခုပြအကိုကြီးထွေးမယ်ကိုကြီးထွေးမယ်လို့လာကိုကြီးလာလာထွေးမယ်ဟိုကိုကြီးရော့အာယုံယူလိုက်နော်ပြီးကျွန်တော်ဟိုရှေ့ဘလော့ပေးလိုက်နော်โอเคခွေကျုပ်ပေးโอเคခွေယူမအာဒီကောင်ကိုရိုက်ငါစီခိုးတော့โอเคရော့အခုပစ္စည်းရော့ကျွန်မယူပါဘူးရအကိုယူလိုက်အာဒီကောင်ပြောမရပါလားကွာတကယ်အေးမလုံးနဲ့လို့ကျုပ်မရိုက်နဲ့လို့ဩကျုပ်မပြစ်နဲ့လို့ဒီမှာမတရားရလေတရားလေဘာမမြတ်တာလေမမြတ်တာကိုပြောတယ်လားညော့ကွာဆိုလေမတက်နိုင်တော့ဘူးဒီကမှာတော့တော်ဖြစ်နေโอเคဘယ်လိုပြောဒီမှာဒီနေရာကျုပ် Nether Rex ဆိုဒီမှာတွန်းရအောင်နော်ဒီမှာတွန်းလိုက်မယ်ပြီးတော့ Nether Star ချလိုက်ကျုပ်ကပိုင်းပုံမှန်ပြန်ဖြစ်လာရနော်ကဲငါလည်းယုံကြည်မှုရှိသွားတဲ့ညော့ဗျာဝေးပဝဲတဲ့ကြာနေဟာပဝဲတဲ့အပေါ်ကနေလာနေရနော်ကျုပ်ပြင်းအောင်ဖြစ်မယ်ဟာဟုတ်ပြီငါဒီမှာလာရဲကုန်လိုက်ပဲဆိုကြောင့်လူပြည်ရောက်သွားဟိုခုံးပြီဟုတ်ပြီကြည့်ရတာလူပြည်ပါအကုန်လုံးတော်တော်ဖြစ်ပြီ let's go ဒါမိုက်ခရိုဖြစ်သွားပြီဟာဘလောက်တော့ကြက်သေးရှိလဲမြင်ကွင်းလဲဗျာရမ်းမိုက်ရနော်ဦး let's go ကပိုင်းတော်မှဖြစ်သွားပြီပဲအေးညလေးရောက်နေပြီကွာအဲ့ဒါဆိုကြောင့်အဲ့ဒီအချိန်ရောက်ပြီဘရိုလည်းဒီဟာညရောက်ပြီဆိုတော့အိတ်ချတော့ပြည့်စုံပေးလို့အားလုံးကျေးဇူးမြတ်တင်ပါခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ပါခင်ဗျာ good night